စာဖတ်ပြမယ် podcast channel လေးကိုအပင်းနာစနေချင်ချင်မိတ်ဆွေများအားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေရှင်။မိတ်ဆွေအားလုံးပဲတင်းကျပ်မမနဲ့ဘေးကင်းလုံခြုံစွာရှိနေနိုင်ကြဖို့အတွက်ဆုတောင်းပေးလိုက်ရပါတယ်။ကျမဝင်းဤပါရှင်။ဒီညမှာတော့ကျမကဆီယမဂျူရေးတာထားတဲ့ငားများခြင်းဆိုရယ်ဝတ္ထုတိုလေးတစ်ပုဒ်ကိုဖပြပေးလိုပါတယ်။နာစင်ခံစားပေးကြပါအောင်ရှင်ငားများခြင်းငားများခြင်းဤအတ္တိကရည်ရွယ်ချက်မှာငားရဖို့မဟုတ်ပါဤနေရာသည်တမျိုးလုံးတွင်အေးစိတိတ်စိတ်သောနေရာဖြစ်သည်ထို့အပြင်တည့်ရိပ်ဝါရိပ်ဖြင့်အုတ်ဆိုင်ထူချက်သောနေရာလည်းဖြစ်သည်မြို့ဤအစွန်ဖြာရှိသောတောအုပ်ပေတွင်နှဆိုင်သောရေကန်တစ်ခုရှိနေသည်မှာသူတို့အားတက်စီရဝင်ဖြစ်သည်ထူရီကံတွင်ငားများရှိနေသည်မှာလဲသူတို့ကံကောင်းခြင်းပင်ဖြစ်သည်သူသည်နှစ်တတုံများများပင်ငားများခြင်းနှင့်ယင်းဤကျွမ်းဝင်ခဲ့သည်ပထမဆုံးအချိန်ဒီနေရာသို့ငားလာများစဉ်ကသူတို့48နှစ်သာရှိသည်ယခုသူတို့54နှစ်ရှိပြီသူသည်ဖြောင်းမတ်ယူသားသောအထက်တန်းစီရေးကြီးဖြစ်၏။ကောက်ကွေမှုလှက်ပမှုကိုမုံတီသူလိုက်လျောညီထွေနေခြင်းနှင့်လည်းမရင်နီသူမှန်ကန်စွာပြုမှုဆောင်ရွက်တတ်သူဖြစ်၏။သူအိမ်သည်ဤကန်နှင့်မိုင်ဝက်လာဝီသောနေရာတွင်ရှိသည်။ရုံစင်းသည်နှင့်တပြိုင်နက်အိမ်ပြန်ရောက်လက်ဆွဲအိတ်ချကငမားရံနှင့်ကရိယာတစားဗလာများယူဆောင်လျက်ဤနေရာသို့ထွက်လာနေကြဖြစ်လမ်းတစ်လျှောက်တွင်ဈေးဆိုင်ကလေးများလက်ဖက်ရည်ဆိုင်များအကျော်အလော်ဆိုင်များကိုဖြတ်တန်းလာခဲ့ရသည်ရေမောတံများစကားတံများနွားနို့ညီနံများလက်ဖက်ချောင်းနံများစီကြော်ညှော်နံများကိုသူနည်းနည်းမှအစိတ်ဝင်စားပါသူစိတ်ဝင်စားသည်ကအုတ်ဆိုင်သောတောအုံနှင့်ရေကန်ကြီးသာဖြစ်သည်ပူအိုက်သောနေရာသည်များတွင်အဝတ်အစားတွေကိုတက်ပင်အောင်မှပုံထားပြီးရေစင်ချိုနိုင်သည်အေးစိမ့်ချမ်းမြေသောဆောင်းရာသည်များတွင်တိရွက်ချောင်းများကိုမီးရှို့ပြီးမီးလုံနိုင်သည်မိထားသောငါးများကိုกิน၍စားနိုင်သည်ဤလောက်သူအတွက်အနာခုစရာကောင်းသောနေရာဘယ်မှမှမရှိပါသူတွင်သူဩဇာမတည်သောသားနှစ်ယောက်ရှိသည်အဝိအစာအသက်အစမ်းမှန်သည်။မမောသောသမီးတယောက်ရှိသည်သူလောက်ကိုင်းသည်။ကိုအပြစ်ရှာအပြစ်မြင်၍တပြည့်တောက်တောက်ညှင်းညူစုဖို့တတ်သောဇနီးတယောက်ရှိသည်လူငယ်သောနှစ်ပေါင်း30ကတော့သူသည်တိတ်ကြွသောလူငယ်တယောက်ဖြစ်ခဲ့သည်အောက်တန်းစီးရီယာရုမှအထက်တန်းစီးရီယာရုတက်ခွင့်ရရန်အလွန်မျှော်လင့်ပျော်ရွှင်ခဲ့သည်လက်ထက်ချင်းအိမ်အောင်တာဝန်ပြုခြင်းသည်လူလောကဝတ္တရားမဖြစ်မနေဆောင်ရွက်ရမည့်အရာများဟုယူဆကားထိုအရာများအတွက်ပြင်ဆင်ခဲ့သည်သူသည်အရာရာကိုရိုးရိုးရှင်းရှင်းသာတွေ့တတ်သည်ကလေးတယောက်ဝီတယောက်မွေးရော်လဲပျော်ရွှင်ခဲ့၏တကယ်ရောအိမ်အောင်ကြီးဆိုသည်မှာသူ့လိုလူမျိုးအတွက်မဖန်တီမပြုလုပ်တဲ့သောအရာတစ်ခုသာဖြစ်ကြောင်းနေပေါင်းများစွာနောက်ကြပြီးမှသူတီးခဲ့သည်အိမ်အောင်ပြုခြင်း၏နောက်တွင်မလိုချင်သောဗီဇစီရိုက်များပါလာသည့်သားသမီးများလည်းမွေတက်သေးကြောင်းသူယခုမှသိသည်ထိုသားသမီးများလိမ္မာဤကြရှိဖို့ပညာတက်ကြွမှုကုချင်းသိခါကောင်းမှုကိုသူဘလို့မှမတတ်နိုင်ပေရှိနေသည်သမီးကြီးသည်ရုပ်ရည်တင်တင်၏အလားအပါကိုအလွန်ကြုံမမို့၏ငယ်ရွယ်စဉ်ကလေးကပညာထက်အလားပြင်ပစ္စည်းကရိယာများကိုပိုပြီးတမောထားတတ်၏အတန်းနေတွင်စာမေးခံရပြီးမဖြေနိုင်ခြင်းထက်ဆပင်တွင်ကလေးရောင်စုံမထိုးနိုင်ခြင်းကိုပိုပြီးရှက်၏စေတန်းကြပြီးရက်ွက်စီကလေးတွင်ကုံစင်းရောင်းသောအလုပ်ကိုသမီးလုပ်သောအခါသူမအံ့ဩတော့လေဖခင်ကိုခြေအားတိုင်းလာသောအခါသူအံ့ဩမိသည်အေးရှိမရှောင်မအေးရှိမရှောင်တစင်းယောက်ျားကလေးများနှင့်ရင်းရင်းနီးနီး
ပုတ်လိုက်ခတ်လိုက်နေရကိုသူအံ့ဩမိသည်ဆုံးမပြုပြင်မှုကြိုးစားတိုင်းလူမှုဆန်ရီကိုအဖေနားမလဲပါဘူးဟုပြောခံရသောအခါသူရှက်လာ၏ဘိုင်းကောင်းကြောက်ပြီးရှက်ကြောက်တတ်သောသမီးမင်းကလေးကိုလိုချင်သောဖခင်သည်ရဲတင်းကလက်သောသမီးကိုသာရှာခဲ့၏ဝှက်လျှော့တွင်အလုံးလုံးသည့်သားကတော့တမျိုးရုပ်ရည်ကလေးတင်းတင်းနာကိုခွင်ကောင်းယူလျက်မိန်ကလေးများနှင့်ရှုပ်ရှက်ခံနေ၏ထို့သားကြောင့်သူမကြာခဏရက်ွက်လူကြီးအိမ်ရောက်ရ၏သမီးရှင်များ၏လက်ညှိုးထိုးမှန်မဲမှုကိုမကြာခဏခံရ၏မိန်ကလေးများကိုဖျက်ဆီးသူဟုသောနာမည်ပြက်ရနေသည့်သားကိုလမ်းမှန်ပြုပြင်ပြောင်းလဲပေးဖို့သူကြိုးစားဖို့သည်ဖေးရလဲဘာမှမသိပဲနဲ့ဒါကျွန်တော်အပြစ်ကြီးမဟုတ်ဘူးဗျသူတို့ကောအလိုလိုလိုပါရည်ဟုတ်ပြန်ပြောတာကိုနားထောင်လိုက်ရကပါဇက်အဟောင်းသားဖြစ်နေခဲ့ရသည်ကိုချင်းတရားကြောင့်ဆွေးနွေးဖို့ကြိုးစားတိုင်းသူအရှုံးပေးခဲ့ရသည်တာသမီမကောင်မိဘကောင်ဟုဇကပုံရှိတော်လဲသူဇနီးကြောင့်ဇကပုံအတစ်ဖြစ်၏တာသမီမကောင်ဖခင်ကောင်ဟုသောပုံစံမျိုးဖြစ်နေအောင်သူကောင်းမောပုံချနေခဲ့သည်ဤကိစ္စအားလုံးမှာသူတာဝန်သာဖြစ်သည်တဲ့သူကောင်းတရရန်နေုံကလွေ၍ဘာမှမတတ်နိုင်ပါသူဇနီးမှာပုံပြလို့နေပါဝနေတော့မိမကြီးတယောက်ဖြစ်သည်သူမိမကြီးသည်ညအိတ်လင်းအတန်ကျေလောင်စွာဟောက်တည်းဤသွားကြိတ်တည်းဤအိနေရင်ဝတိထမိန်တထဲကိုမရှော်ဖို့ပဲတပတ်လောက်စတိုင်ဟိုတက်သေးလက်သေးမမမညံပဲလက်သေးချောင်းမှာခြေပြီးဖြင့်ထမင်းချက်တတ်သူထမင်းစားတတ်သူဖြစ်၏ထမင်းစားလျင်လက်ခုံထီဟင်းထမင်းပေးချင်အောင်အာရပါရနေဖတ်စားတတ်သူဖြစ်၏အိမ်ကယောက်ျားတော့မကြသည့်အကြောင်းကိုရှေးခုနှစ်အိမ်နောက်ခုနှစ်အိမ်လဲပတ်အတင်းပြောတတ်သူဖြစ်၏ဟင်းကိုနေနေနေကောင်းအောင်မချက်တာပဲဘုံဘောလို့ချက်ပြီးသွန်ပြစ်တတ်သူဖြစ်၏တခွပင်ဖြစ်စီအရသာရှိရှိချက်ဖို့သူပြောရင်တော့မဖြစ်စလောက်လာကြကလေးဟုသောစကားဖြင့်ရန်တွေးတတ်သူဖြစ်၏လာကထောက်ရတိုင်းလာကရင်ကိုတပြားမကြံသူအတိခါစိတ်မပတပါမယူခြင်းယူခြင်းပုံစံဖြင့်တပင်းချာကယူတတ်သည်ဟုတ်ပါအိမ်ရလူမရောမိမောတလားသုံးလေးတော့အတားဟုအောက်ကလေးအာတန်းဖြင့်သူ့တော်သားကိုဆွာပေးတတ်သည်ဟုတ်ပါအိမ်ကလူကသူ့လိုဝင်ထက်တန်းစီရင်စီရင်ချင်းတူတူသူ့ထက်ဘာကြောင့်ငွေပိုရသနည်းတွေးကြည့်လျင်တနည်းသာရှိမလုတ်ကောင်းတဲ့အလုပ်တွေလုပ်နေလို့ဖြစ်မှာပေါ့ခွာဟုအေးစစ်စစ်ဖြေရှင်းတော့သူမိမကမျက်လုံးပြူချီဒီကေမမလောက်ကောင်းတဲ့အလုပ်ဆိုတာမရှိဘူးတော့အားလုံးလုပ်နေကြတာပဲဟုတ်ရန်တွေ့သည်ဒါဖြင့်လဲမင်းသွားလို့ပေါ့ကွာဟုတ်သူပြရပြီးကြောင်းတခွန်သာပြုံးမိသည်သူမကပြုံးကနေခြေဆောင်နေကထွက်သွား၏ညနေတိုင်းအရက်မူကမြတ်တော်နေကြီးဖြင့်ပြန်ပြန်လာတတ်သောသားဖြစ်သူကတော့အိမ်မှာလူဖို့တတ်တတ်ဖြစ်သည်ဘာလို့မှလည်းမရှိအလုပ်လည်းမမြဲမပင်မမဲအသက်ရှင်ခြင်းသည့်အဖြစ်အရက်သေးစားတောက်စားဖို့အတွက်ပါအိမ်မှာပတ်စံကိုတုံဖြုံနေ၏မှန်မှန်ပေးနေသောညီချမ်းမတခါတလေမရလျင်ညီကိုချင်းထိုးချိတ်သည့်အထိရန်ဖြစ်တတ်သည်အေးမအေးကိုလေငှဲ့ညာရကောင်းမှမသိချေတောင်စုပလုံးစုသာပြည့်ယုံထုံစံရှိသည်ဒါသမီးစုကိုပြည့်ယုံထုံစံမရှိဟုသောသကဝုံကိုယခုမှပင်အချိန်ကြင်ကြာနားလည်ခွင့်ရသောဤလက်စားတတ်သောဒါသမီးစုဆိုရာမွေးပြီးရင်ပြည့်လို့မှမရတော့တာပဲကိုဟုယခုမှပင်သူသဘောပေါက်ရသည်သို့သောသူတို့အားလုံးလုံခဲ့ပြီသူဘွားရင်အတွေ့အကြုံဆုံးအရာမှာငမားရံဖြစ်တွန်းလိုက်နေသောဒီကောင်ကလေးကိုငမားချိတ်တွင်ပ
ဖောက်ကနေထိုးချိန်လိုက်ရစဉ်သူပိုင်ဆုံးအရာမှာငါးများခြင်းသာဖြစ်ကြောင်းသူဝမ်းပန်းတနေတည်ရသည်နိုင်လုံးကျိုးကိုလက်ဖြင့်ဖောက်ဖွားထိတတ်နေရစဉ်ဤကျိုးဤထိတွေ့မှုသည်သူ့အတွက်ချိန်နှက်စရာဖြစ်၏ချိန်တန်ဤလက်ကင်ကိုလျှော့ရေးစွာသို့သောတတိရှိစွာထိန်ကန်ရင်ရှိဝမငင်းသက်ခြင်းကိုစောင့်ကြည့်နေရစမှာတော့သူပဝင်ခြင်းတစ်ခုလုံးကိုသူအောင်းနိုင်နေသည်လောကတွင်သူအောင်းနိုင်သောတတဝါမှာငါသာဖြစ်၏ဤကံနေတွင်ငါမျိုးစုံရှိသည်သူငမားချိတ်တွင်ငါမျိုးစုံသူမိဖို့သည်ယောက်ျားလက်ဖြန်လောက်တုပ်သောငချင်းကြီးများမှအစလက်ညိုးလုံးလောက်တည်သောငစင်းလုံးကလေးများအထိတို့ရသည်ငါးများသက်နှစ်ပေါင်ကြာလာသောအခါသူ့လက်မှာခိုင်ထားသောငမားရန်ဖျားရှိလှူရှားမှုကိုမှန်ကန်စွာခောက်ချက်ချတတ်သွား၏ဂျိုးကလေးဖော်ရုံကလေးညင်းကနေလှူရှားသွားသည်ကအစသူကျွမ်းကျင်စွာအကေးဖြတ်တတ်သွားပြီးလင်းမြန်စွာမှန်ကန်စွာဆွဲတင်နိုင်သည်ငါးစားကိုလာဟတ်သောငါးမှာသူလမလွရသည်ဟုမရှိအောင်ဤလုပ်ငန်းကိုကျွမ်းကျင်လာ၏ရေထဲစိုက်ထားသောငမားကျူးကိုစူးစိုက်စွာကြည့်ရင်စိမ့်မောင်သောရေပြင်ပေါ်တွင်အတိတ်ကအရေးများစွာထင်ဟလာတတ်သည်တခါတည်းရန်တွင်နုပြိုသောလူငယ်တယောက်၏မျက်နှာထုံမျက်နှာပိုင်ရှင်သည်သူဖြစ်၏တခါတည်းရန်မိမငယ်တူ၏မျက်နှာထုံမျက်နှာပိုင်ရှင်သည်သူချစ်သူဖြစ်၏ချစ်သူကြောင့်ပြန်တွေ့ရသည်မှာခက်ဝဝသာဖြစ်တော်လဲရင်ခုန်စရာကောင်းသည်လွန်ခဲ့သောနှစ်ပေါင်း30ကသူချစ်သူသည်တပတ်ရှူစရုံကလေးနှင့်ခီးဖန်းကုန်းများဝေနေအောင်ပန်တက်သည့်မိန်းကလေးဖြစ်၏လမ်းမောင်းလက်ဖြံများတောင်းတင်ပြီးဖြက်လက်သောကျမ်းမာတန်ဆွမ်းသောမိန်းကလေးဖြစ်၏သူတို့နှစ်ယောက်ချင်းတွေ့နေကြလေရက်ဖုန်ကြီးကြောင့်တောင်းကခီးဝင်ကြီးကိုသူမြင်ရောက်လာသောအခါသူစိတ်မမထင်ပြုံးမိလေသည်တနခါနှံတင်းတင်းကလေးကိုမှုကျူရင်ခီးနှံကလေးကိုပါရှူဆိုင်မိသောတနနက်ခင်ကသူရင်တွေတစ်ဖြတ်ဖြတ်ခုန်ခဲ့ရကဘလို့မှမခွဲနိုင်အောင်ချစ်မြတ်သောစိတ်ဖြင့်မချင်မရေဖြစ်ခဲ့ရသည်ဆောင်းရသည်နနေခင်တိုင်းမိုးရသည်ညနေခင်တိုင်းခရီးပန်းများကတဖြုတ်ဖြုတ်ကြွေလွင့်နေသည်ခရီးဝင်းကလေးများကိုအလောတကြီးကောက်နေသောကိုလုံးချစ်ချစ်ခဲခဲကလေးမှာငီးကြည့်၍မဝနိုင်အောင်လှပနေခဲ့၏ဤချိုးကလေးဖြင့်ဒီကုန်းပေးရန်ကတော့သူတာဝန်ဖြစ်သည်သူသည်လက်ကင်မွားရဲကပန်းများကိုစိတ်ရှိလက်ရှိတည်ပေးခဲ့ဘူးလေသည်တည်ပြီးသားသောပန်းကုံများကိုမင်းကလေးဤစရုံးမှဆာ၍ပန်းပေးရသည့်အရာသာမှာတန်းတလွန်ဆုပ်ဖွဲ့ရာဖြစ်သည်သူသည်ခေပင်ကြီးစီသို့မရောက်ဖြစ်တာကြားလာပြီခေပင်ကြီးရှိရာဘုံကြီးကျောင်းသို့ပင်မရောက်ဖြစ်တာကြားလာပြီတနေ့နေ့မှသွားမည်ဟုကြံရွေလျက်ဘယ်တော့မှမရောက်ဖြစ်ခဲ့ပါတခါတရံဥပုပ်ယူသောသူ့မိမနှင့်အတူလေးရဖုန်ကြီးချောင်းတို့လိုက်သွားရန်ကြိုးစားမှုသည်သို့သောဖုန်ကြီးထံတီလာမယူမီဝိုင်းဖွဲ့စကားပြောကြသည့်အုပ်စုများတွင်သူမပါဝင်ခြင်းမှာအဖိုးတန်ပါတိတ်အထက်အောက်စင်တူဖြင့်ရွှေကြိုးများခြေသီးများဖြင့်ဥပုပ်လာဆောင်သောမိမချင်းငယ်များ၏ကဲရင်စကားအတင်းဆိုဟန်များကိုသူရှောင်ခြင်းသည်ရှင်အကုတူရင်းကြီးနေတိုင်းလုံနေရတခါတော့ကျမနေလိုက်ပြီဘုန်းကြီးကြောင့်မကုတူယူပါလားဟူသည်မိမဤတိုက်တွန်းချက်ကိုကြားရသည့်အခါမှာတော့ကုတူယူခြင်းစိတ်ကလေးလုံးဝကုံဆုံးသွားကမလိုက်တော့ဘူးဟုအဆုံးဖြတ်ချက်ချလိုက်လေသည်ဒီလိုနှင်းမင်းအကုတူကိုဆက်လုပ်ဖြစ်နေသည်သူသည်ငါးများနေရင်မှလူမျိုးမျိုးဤပုံကိုဖော်ကားနိုင်ယူလို့ရသည်ဥပမာတ
မာအာဇီဝကိုနည်းနည်းမှစိတ်ဝင်စားသည့်အရာရှိတူ၏ခတ်တူတူခလလန်နှခမ်းများကိုသူယုံမုံစွာတွေးကြောရင်သူငါကိုစိတ်ပါလပါများသည်ရရှိလာသောငါ၏ဟာစီဟာစီပါဇက်ကိုတတိချာကြည့်ရော့သူအရာရှိ၏ပါဇက်ကိုပင်မြင်တွေ့လိုက်ရလေသည်သူသည်ငမားချိန်မှငါကိုပျော်ရွှင်စွာဆွဲဖြုတ်ပြီးမြေပြင်ပေါ်ပုတ်ခနေပြချလိုက်ဖူးသည်တခါတည်းဟန်သူ့မိမ၏ပွားစီပွားစီနှခမ်းတို့ကိုစိတ်ထင်မှမြင်အောင်လျက်ဒေါသတကြီးငါကိုမြားသည်ပြီးလာသောငါ၏ပါဇက်ကိုသူကြည့်သောအခါတကယ်ပင်သူ့မိမ၏ပါဇက်ဖြစ်နေတတ်သည်သူရွှေခနေလေချွန်လျက်သူပါဇက်ကိုအရသာခံ၍ကြည့်နေတော့သည်ငါကလေးကဖက်လက်ဖက်လက်နှင့်အစွမ်းကုန်ယုံကန်နေသည့်အခါမှာတော့စိတ်မကောင်းဟန်ဖြင့်တပြင်းတစ်ချက်ချကငမားချိန်မှငါကိုညင်ညင်သာသာကလေးဆွဲဖြုတ်သည်ထို့နောက်ရွရကလေးကသူနှင့်အဝေးဆုံးနေရာမှာခြားထားလိုက်ဟုလေသည်ငါများချင်းဖြင့်သူဤနေရာမှာကြာကြာထိုင်၍ငိုင်နေခြင်းပေါ်မိသူကမှတန်တရာမဝင်အောင်ဖြည့်ရှင်ပေးတာဖြစ်သူသည်ငါများချင်းအောင်ဆောင်လျက်ရည်ရဲသူငါများချင်းနှိချကနိုင်ဝတ္တနာ၏လည်းမလုံမရှက်ထိုင်နေလို့ရသည်မိမကိုမပြောဖြစ်သည့်စကားများကိုလည်းခက်တူတူရည်ရွတ်နေလို့ရသည်တခါတခါကန်ဆိုးစွာအစော့တန်သောကလေးများဆက်ဆုတက်သောလူကြီးများရောက်လာလျင်တို့တို့ငါလန်သွားမယ်ဟုတ်တော့တတိပေးချက်ဖြင့်စကားမပြောအောင်မနှောက်ရှက်အောင်ဒါစီနိုင်ဝင်ရှိသည်သူကကောင်းကောင်းနှောက်ရှက်တတ်သူမှာကံဆောင်တွင်နေထိုင်သောအဖိုးကြီးတယောက်ဖြစ်သည်အဖိုးကြီးကတော့ငါများချင်းကိုအကုသို့အလောဟုယူဆကသူ့ကိုကဲ့ရဲ့ရှုတ်ချတတ်၏အဖိုးကြီးကခီကံကန်းဆက်ရှိကြဘူးများကိုခဏခဏလာခူသည်ဘာလို့ဝလဲဟုသူမေရောချက်စားဖို့ပြောသည်ကြာဘူးကိုချက်စားရသည်ဟုတခါမှမကြာဘူးပါဦးလေဟင်းမရှင်ဒီငါးရီယူသွားပါလားဗျဟုတ်သူကစိတ်လိုလဲရပေးဘူးသည်သူသည်ဤငါးများကိုစားတော့ရန်ရောင်းချရန်များခြင်းမဟုတ်ပါအစောပိုင်းနှစ်တွေတုန်းကတော့ငါးများဤဗဟတ်များကိုဖောက်လျက်လျှောက်ကြိုဖြင့်တီကတန်းလန်းဆွဲပြီးအိမ်တို့ပြန်ရသည်မှာပျော်စရာနောက်ပိုင်းတော့ထုံငါးများကြောင့်ဝင်ဇနီးဖြစ်သူ၏အဖြစ်ရှာခြင်းကိုခံခဲ့ရသည်ဒီငါးမျိုးဖြင့်တော့တဏီကုံသွားမြနေစရာမလိုပါဘူးဈေးထဲမှာ30သားနှစ်ချိန်ဘိုက်ရိုက်ပြီးစားပါလိဟူ၍တစ်မျိုးရှေ့ငါးရီဟာအင်းစော်နန်းလိုက်လားဘယ်နေလို့စားမှာတော့ဟူ၍တစ်မျိုးဒီငါးမျိုးမှတ်ထားငမောင်းမလို့ခေါ်ရဲငါးထဲမှာအရသာမရှိဆုံးငါးပဲဟူ၍တစ်မျိုးငခုံးမလို့ငါများအချင်းကုန်ခမ်းပြီးမြားနေသေးလားတော်အဲ့ဒီကုန်းတဲ့အချင်းမှာရေလေးပါလေးဆွဲရကမှအသုံးချအောင်မင်းဟူ၍တစ်မျိုးအမျိုးမျိုးရှုပ်ချတော့ခါငါးများကိုအိမ်တို့အလေးခံယူသေးမသွားတော့ဘီနည်းနည်းနွမ်းပါးသည့်ချင်းရတော့အသေးမိတ်ဆွေများ၏အိမ်များကိုအလေးကျစနစ်ဖြင့်ဟင်းရပေးလိုက်ခြင်းအပြင်ဇနီးဖြစ်သူနှင်းလေစကားပြောရတတသွားပြီးကျေးဇူးလည်းတင်ခံရသည်အဖိုးကြီးကတော့ငါးများကိုမယူပါငါကပတ်တကူသားပဲစားတာကွာမြင်သားချားတာမစားဘူးခူဤသူဒေါသထောင်ကနေထားသွားသေးသည်ခမရတို့အတွက်ဖမ်းပေးတပ်ပေးရလူတွေရောင်းနေသူတွေရှိနေလို့ပေါ့ဗျာမရှိရင်မြင်သားကြားသားတွေမကောင်းကိုယ်တိုင်တော့တပ်ပြီးစားမှာမဟုတ်လားသို့တော့အသက်ကြီးသောလူတယောက်နဲ့ရှင်ပြိုင်ပြီးရန်ဖြစ်ရတာမကောင်းပါနောက်ပိုင်းတော့အဖိုးကြီးဂျာဘူးခူးချိန်နဲ့သူငါးများချိန်တို့တတော်များများတိုက်ဆိုင်နေတော့သည်ဂျာဘူးသားမကကြာဝွင့်များကိုပါခူးရမြင်တော့သူအံ့ဩသွား၏ကြာပွင့်ရဟောချက်စားရသလားသူမေရောအဖိုးကြီးကလျှော့ဝှက်စွာပြောင်း၏မဖြေခြင်းသလိုလိုတွန်းဆုံနေပြီးမှ
Now someone to me go pee like thee. My chest are wow, sway you low po. Ha, sway you, palo pole. A poor jimmy, sunny tatami machine, me machine, the outhead up shitty. A poor jiga, do she win, jawin the kind of you lay, jayo sway you lonely. Jayo sway you ga, lawyer, like a lip shitty. Namia the loma cover. Jayo go, let the sinny vase galemia low you, the sitchin chodo ion up shitty. Jayo chodo abi, a mean same ya jow. To chobi da sikaliga doi lue pianeti. Now te de sit tacho. Amingo, hova diva de lazy daniel. De passi chucha dion napshati. Taiso maro jawin loga digali. Horo maro, ngame mao, elu jalezwe lawini jaqua. Ngame makamia, di da di doyo. Tuwo ama, balai beri kali terkau nau, suai mata ya syawau kuwa. Jale suai kobe, menyi menyu suai doa ya syar. Tu tak angge kali ma, kali moyin saunua rabe. Tu sekaku piobi nau, tu pi pi song doa dalowe. Apo jika, tu ku nama sebe terkua doa di. Lama jalan suai tado, ani yang jauh ni suai juga kali ma. Li awi rin, luin lo liya pa toa di go, tu ngi mo chini ki yi. I miya to saan uru nanakin, wili wili in chini ku rin. Tu di, tupisan swabin, ni mong jari ma lan shao ni ro di. Tu chirao miya ga, tu mati lai mi ma wi, miyo yi, hova so nga, li rai pongji chiang shiya to shao toa ni cha di. Nga za li ni yue di. Pony jumps it up, the Nellin Aji lunch out to Alien, a ten dozen a year if she did. Lanky Yuin, see Yang Yan, he was see me up here, see you to Ajado Yadu Yadamiago, me and the chins and Driati. May Mam Yadi, but so me are a ring, he was see me go tell you, tell Bobby, come what you are tight. Yau Jamiagaro, down me up in Tega, the Bob Chin, they sound laddie. นี่ทั่วซาเฉินนี่เมียปอมอเตยตีลาอีลำเมวยาติเปญเมียโกตาสิ้นสู่สวามีอาบีคะวุวิกาติเปญเมียโกรอเตยกวยสวามีอาบีอีลันนวยเอ็งจีเจปาติเมียวเนมะจูเวยัวเนตูดอยะกั่วผิดติจิเฉินนงาตุฉิตุติอียะกั่วตวยนี่ฉายเกวุติอุตระนกายันทาโดพุงนี้จองนี้ Sound him on me out there, O me, he also yet in me. Do the canamia, Niji Navy? Jow eat down the baga, Kiwi, Oshiato, shout to a lady. Lungedo, Nipamia, Zaga, Kiwi, Miawa, Yakuka, Bomo, Miama, Laya, City. The Benry, and it don't say that she near an Oziam Hodole. ตัวก็คิดว่าขี้แบบนี้เลยอีกคู่เช่นที่ขี้แบบนี้ช่วยชาไปในดีมาอันโอเซียตัวพี่เนี่ยจะชอบตัวอีแบบนี้จะชอบชอบเล่นจานนี้ดีอีขี้เป็นจีเอาจริงไงอยู่ตัวตัวชุดตัวนี้จู่ตัวทางเงี้ยบุตรีตัวดีอ่ะเป็นอัพเดตเรื่องใหญ่ ผิวเผยดอกขี้วิ่งกากะกะลิมยาหนูว่าดอกขี้วิ่งชาวกะลิมยาโกงี้โมจีนี่ดีขี้บ้านมยาเนี่ยลับปากกี้ดอกตุ๊กเชตุโกแต่ที่อาศัยเพียงเช่นเนี้ยมานาจันไลตัวทายชากันลักษณะตัวเป็นกะลิมยาโกช่วยยุ่ยเก่าเนี่ยมีอดีหัวร้องอารอตุ๊กเชตุโกตัวอเมียตโนชิกเคดี ตัวเชตุกาเลตัวอากูดิจิเชเคดีทุ่มเงินกันเลยดีตัวอีปัตมาโซนีนักสังเชตุพิธีตัวดีเลยเงินกันเลยอีปัตมาโซนีนักสังเชตุพิธีตัวนี้เอาละทัดต่อค่ะแล้วก็จะคู่ลงลาปาตายาเลียชิเกวาทีเช
်ချင်းမြတ်တာဆိုဒီမှာလေစားတတ်သောကံကြမ္မာအောက်တွင်အရှုံးပေးရတတ်လားသူသည်ဖြည့်ဖြည့်နေသည်များအရာရာကိုနားမလည်နိုင်အောင်ရှိတော်သည်သူဝမ်းနေနေသည်နှစ်ပေါင်း30သည်လူအားလုံးဤဘဝကိုပြောင်းလဲစေနိုင်သည်သာမကအချစ်ကိုလည်းပြောင်းလဲစေနိုင်သည်တိတ်ဆိတ်သောပဝန်ချင်းတွင်ခြေတံဖောဝါကလေးကိုကြားလိုက်ရသည်သူငယ်စဉ်ကစောင့်နေချနေရ၏သူငယ်စဉ်ကကြားနေချခြေတံမျိုးဖဏမပါဗလာခြေရောက်ဆုံး၏ခြေတံမျိုးကိုကြားလိုက်ရသောအခါလက်ရှိဘဝနှင့်ငယ်စဉ်ဘဝရောထွေကရင်တလက်လက်ခုံလျက်နောက်ဘက်သို့ပြုံးကနေဖဲကြည့်လိုက်သည်ခလန်လန်တွင်မိန်းကလေးတယောက်စပင်ခုတ်ဝဲကလေးနှင့်အပြာရောင်ဝတ်ဆောင်ပေါ်ပါကလေးများသည်နန်းနက်ခင်လေးအောင်မှလွင်လုံနေသည်ဤချမ်းသောနုငယ်သောမိန်းကလေးတူသူမကသူ့ကိုတစ်ချက်သာအကဲခတ်ကြည့်လျက်ခရီးဝတ်ကလေးများကိုစားတင်ကောက်လေသည်သူသည်နာကျင်သောရင်ဖြင့်မိန်းကလေးကိုငေးမောကြည့်နေမိခဲ့သည်ထို့နောက်ဟာလာဟင်းလေးရင်ဖြင့်ဖြုံးကနေလှည့်ပြန်လာခဲ့တော်သည်ရုံသွားရန်ပြင်ဆင်နေစဉ်သူဇနီးကအခန်းထဲဝင်လာသည်ဝါဖြူသောခန္ဓာကိုယ်ကိုသူမျက်စိကခဏကြည့်မိပြီးနောက်မျက်နှာလွှဲလိုက်ရ၏ဘလို့မမယုံနိုင်စရာကောင်းသောအဖြစ်များပါလားသူနည်းနည်းရှက်ရွံ့စွာစကားဆလိုက်၏ငါမနှက်စော်ဤလန်လျှောက်ရင်လေရက်ကြောင့်မရောက်ခဲ့သေးရဲ့ကွာခီဝင်းရအခုချိန်ထိပွင့်နေကြတော့ဝင်ခီဝန်းနေရလေကွာဖွေးနေရပဲဟိုတုန်းကထထောင်းများသည်သူမိမမျက်နှာနူးညံ့မသွားပါ။ငါနေနေအောင်ကောက်လာခဲ့သည်ဇပွဲပေါ်မှာ။သူစကားကြောင့်သူမျက်နှာသာနေနေနှွေးသွားတော့လေ။သူဇနီးကတော့စိတ်ဝင်စားဟန်မရှိပါ။ခီးပန်းဘာလို့ရမှာလဲ။ဈေးထဲသွားဝင်တစ်ချက်ပုံစုသုံးလေးလုံးရတာ။သူစနီကိုသူငေးကြည့်နေမိသည်ဟိုတနေ့လာပြောသွားတဲ့ကိစ္စကိုရှင်ကြီးမှမကြမ်းနဲ့နော်ဒါသူများပစ္စည်းခိုးတာမဟုတ်ဘူးသူစနီမျက်နှာမှာလောဘဤအရေးချောင်းများသာရှိနေပါသည်သူကိစ္စကိုသူကောင်းလေးကထုတ်ပြထားသည်မှာလာပြောချိန်ကလေးကဖြစ်သည်သူဘဝတွင်ကိုချင်းတိတ်ခါကိုတစ်ချိန်လုံးထိန်ခဲ့သည်တည်တည်ထိထိန်သွားမည်သို့သောစကားရှိမနေခြင်းသောကြောင့်ခက်မြန်မြန်ထွက်လာခဲ့ရ၏နောက်ရက်များတွင်လည်းထုံးစံအတိုင်းငားများသည့်အလုပ်ကိုသူစိတ်ပါဝင်စားစွာမပြတ်မကွက်လုပ်မည်ဖြစ်လေသည်ဂျူ1992ဆောင်းလာမြားနမောင်မဂဇင်းမူရင်းရီတာရီဆာမယူခရက်ဒစ်ပေးပါရဲ့ရှင်နိုင်စင်ပေးခင်ကြရဲ့မိတ်ဆွေများလေတညာတားလုံးပေးခင်လုံးချုံစွာနေအပြောနာနေနိုင်ကြပါစီလို့ဆုတောင်းပေးလိုက်ရပါရဲ့ရှင်